မင်္ဂလာပါမိတ်ဆွေတို့မြန်မာဆွေဆုံးချန်နယ်နဲ့ပြန်လည်ကြိုဆိုလိုက်ပါရစေဗျမိတ်ဆွေတို့ယနေ့တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာလေးကတော့တီပေါ်မြို့မှာ6နှစ်အရွယ်ကလေးငယ်ကိုမရင်းချင်းတပ်ဖြတ်ခဲ့သူဟာချမ်းပြည်တိုးတက်ရေးပါတီနဲ့ရှမ်းတက်မတော် Sspp SSA ရလူလူချင်းတည်တံစီရင်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အသက် 6 နှစ်အရွယ်ကလေးငယ်ကိုအရမပြုချင်းကတပ်ဖြတ်ခဲ့တဲ့ Sspp SSA ကဖမ်းဆီးစစ်ဆေးကတည်တံစီရင်လိုက်ပြီးဟုသတင်းရရှိပါတယ်SSPP SSA ရဲ့ ဘိုတရားရုံးဥပဒေအရရှိဦးဆိုင်ဟူဟင်းကသူ့ဘက်ကလည်းဖျောက်ချက်ပေးရရရှိပါတယ်သူဖျောက်ချက်အရရောတပ်တွေထောက်ထားတွေရောပေါ့မိချစီရင်တော့လေကျွန်တော်တို့ကလူလူချင်းမှာပဲစီစဉ်တာပါကျွန်တော်တို့တရားရုံးမှာတရားလိုတရားခံရမ်းမိရက်ဖောက်တွေလေ့လာသူတွေရောရှိပါတယ်သူတို့ရှိမှာပဲတပ်တွေအကြောင်းအရာဒါကအမှုကြီးဖြစ်နေလို့ကျွန်တော်တို့ ဒီဇင်ဘာ9ရက်ကတက်ချောင်းနယ်ရွယ်ကလေးငယ်ကိုတရားရဲနေအသက်30အရွယ်အမျိုးသားကဖမ်းဆီးခေါ်ဆောင်သွားကအရမပြုကျင့်ခဲ့ပြီးတပ်ဖြတ်ခဲ့ခြင်းအလောင်းဖျောက်ဖျက်ခြင်းများပြုလုပ်ခဲ့ခြင်းဖြစ်ပါတယ်ကျွလွန်နဲ့အမျိုးသားကိုဒီဇင်ဘာ10ရက်နေ့တွင် SSPB SSA ကဖမ်းဆီးလိုက်ခြင်းဖြစ်ပြီးSSPB SSA ရဲ့တရားခွင်နဲ့စစ်ဆေးပြီးနောက်ဒီဇင်ဘာ22ရက်နေ့တွင်တည်ထောင်ချမှတ်လိုက်ခြင်းဖြစ်ပါတယ်နေ့နာသူကလေးငယ်ရဲ့မိဘများဝန်ထုတ်ကြီးရမှရွာလူကြီးများအပြင် ကျွလွန်သူမျိုးသားဤမိဘများကပါလာရောက်တိုင်တန်းမှုများလည်းရရှိထားသဖြင့်ဆိုပါမျိုးသားကိုဖမ်းဆီးကာစီရင်လိုက်ခြင်းဖြစ်တယ်လို့လည်းဦးဆိုင်ဦးဟင်းကပြောပါတယ်ဆက်လက်ပြီးဦးဆိုင်ဦးဟင်းကရင်းနှုံးအတီလိုတန့်ငယ်မရင်းမရှိဘူးဒါပထမဆုံးအကျင့်ပါဒီလိုအမှုတန့်ငယ်မရင်းတည်တံပေးတာကလည်းဒါပထမဆုံးပါပဲကလေးကိုတတ်တယ်မရင်းမှုရောခိုးယူတာရောတုံးကူလုံးကပြစ်ဒဏ်ကြီးတွေဖြစ်တယ်အစိုးရစီမှာ
Tiwa mune pi ne ludo kuzale do nan san san e ya. Amu pi paga de wan nan jia osu di. Sspp ssa ya tencho mu ne mi pi pi. Asua ocho yan ya lalama mi yan ya pi de lo suare. Tidan si yin lady ne bata bi yo do nan san san e ya. Ti sung pia cha cha de poma chamaru a bluma win so pebo lalama mi yan ya pi bare. Tessan ya sua ra lama mi yan ya mobu. Ti ame cha de poma tama pi kling a pillo tidi ya ya yu boro lure. Tama na luria sambian in a pi dama bo. သူတို့နောက်ဆက်မလို့တော့မယ့်နမူနာဖြစ်သွားမှာပါလို့ဆိုပါရယ်။SSPB SSAD စိုးရအနေနဲ့တနင်္ဂနွေနေ့ပြည့်ခတ်တက်ခွင့်မှုရစေးတဘောတူစာချုပ် NCA ရေးထိုးရန်ညှိနှိုင်းစီစေဖြစ်ပါရယ်။ပြည်ထောင်စုလူမျိုးအပေါ်အခြေခံရဲ့အမျိုးသားဒဏ်တူရေးကိုယ်တိုင်ပြကတန်းခွင့်ရရှိရန်စိုးရအနေနဲ့နိုင်ငံရေးဆွေးနွေးရန်ကိုယ်ပိုင်တက်များဖွဲ့စည်းတူထောင်ကလက်နက်ကင်ထားတဲ့တိုင်းဒေသလက်နက်ကင်တပ်ဖွ
င်ထိုးရန်ရမ်းများကိုကျင့်သုံးပါတယ်လက်နက်ကင်တပ်ဖွဲ့များ၏တရားစီရင်မှုတွင်အမြင့်ဆုံးပြစ်ဒဏ်သည်တေးတန်စီရင်ခြင်းဖြစ်ကာတိုင်းဒေသလက်နက်ကင်တပ်ဖွဲ့တိုင်းတွင်တေးတန်စီရင်သည့်ပြစ်မှုပြစ်ဒဏ်များရှိပါတယ်လက်နက်ကင်တပ်ဖွဲ့များအနေဖြင့်၎င်းတို့၏တရားစီရင်မှုများတေးတန်ချမှတ်ခြင်းများကိုလူသိချင်ကြားထုတ်ဖော်ကြေညာလေးမရှိတော့လဲ Sspp Ssa သည်ယခုအမှုတွင်တက်ငယ်မတိန်ကျူးလွန်တဲ့အမျိုးသားကိုတေးတန်ပေးလိုက်သည်ဟုလူသိချင်ကြားထုတ်ပြန်ကြေညာချက်တစ်စောင်ထုတ်ထားပါတယ်မြန်မာနိုင်ငံ၏တရားစီရင်ရေးစနစ်တွင်ရခိုင်ရရာဇသက်ကြီးပုံမှန်306တွင်ပြိမ့်မှုကျူးလွန်သူကိုအနည်း20ထောင်တန်းဖြစ်စေ10နှစ်အထိထောင်တန်းတစ်မျိုးမျိုးဖြစ်စေချမှတ်နိုင်သည့်အပြင်ငွေဒဏ်လည်းချနိုင်ကြောင်းပြုကျင့်ခံရသည့်အမျိုးသမီးသည်မိမိမရဖြစ်ကသက်12နှစ်အောက်မဟုတ်လျင်ကျူးလွန်သူကိုထောင်တန်း2နှစ်အထိသို့မဟုတ်ငွေဒဏ်ဖြစ်စေထောင်တန်းနဲ့ငွေဒဏ်2ရလုံးဖြစ်စေချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်။သို့သော2019ခုနှစ်မတ်လ26ရက်နေ့တွင်သမရဥပဒေကိုလက်မှတ်ထိုးပြင်ဆင်လိုက်ရာရဇသက်ကြီးပုံမှန်306တွင်တက်ဆန်းနှစ်အောင်းနှင့်မတန်မစွမ်းအမျိုးသမီးများပေါ်ဓမ္မပြုကျင့်ပါကအနည်းဆုံးထောင်တန်းအနည်း20မှထောင်တန်းတသက်တကျွန်းပြည်တန်ကြရမည်ဟုပြဋ္ဌာန်းထားပါသည်။နိုင်ငံတော်အစိုးရပိုင်းနယ်နိမိတ်အတွင်းတရားစီရင်ရေးကဏ္ဍတွင်အမြင့်ဆုံးပြည်တန်သည်တသက်တကျွန်းဖြစ်ကာတက္ကသိုလ်မတိမ်မှုကျွလုံသူများကိုတေးတန်ထိပြည်တန်ချမှတ်ခြင်းရှိတော်လဲထိုသူကိုမှန်တကယ်တေးတန်စီရင်ခြင်းမပြုလုပ်ပါ။1998ခုနှစ်မတိုင်ခင်အထိမြန်မာနိုင်ငံ၏တရားစီရင်ရေးတွင်ကြည်လီတော်ပြည်တံကိုကျူးလွန်သူဖြစ်ပါကတေးတံချမှတ်တော်လဲထိုသူကိုတိုင်းဒေသလက်နက်ကင်တပ်ဖွဲ့များတွင်စီရင်တကဲသို့ချက်ချင်းပြည်တံပေးခြင်းမဟုတ်ပဲလုံထုံးလုံနီအစင်းစင်းဖြင့်သမရဤခွင့်ပြုမိတ်ပါရယူကာအကျဉ်းသားဤရပိုင်ခွင့်များကျင့်ဝတ်များနဲ့အညီစီရင်ခြင်းဖြစ်ပါတယ်1998ခုနှစ်မှစ၍မြန်မာနိုင်ငံ내ဆေးဆိုးအုပ်ချုပ်သည့်ခေတ်မှစ၍ယနေ့ထိတေးတံကိုလက်တွေ့ကျင့်သုံးခြင်းမရှိတော့ပါနိုင်ငံတကာအဖွဲ့အစည်းများကလည်းတေးတံချမှတ်ခြင်းအကျဉ်းသားကိုကွန့်မြတ်ခြင်းမှာမှားယွင်းကပြည်တံချမိခြင်းနဲ့လွဲသုံးစားပြုလုပ်ခြင်းများရှိပါကပြန်လည်ပြင်ဆင်မရသည့်ပြည်တံဖြစ်သည့်အတွက်တစ်ဖက်သက်လိုရာဆွဲကနိုင်ငံရေးလက်နက်တစ်ခုဖြစ်လေအုံချခံရမှုများရှိနိုင်သဖြင့်မြန်မာနိုင်ငံကိုတေးတံချမှတ်သည့်ဥပဒေပြဋ္ဌာန်းချက်များကိုဖျက်သိမ်းပေးရန်တိုက်တွန်းလျက်ရှိသည်
2019ခုနှစ်ကအာချပစိဘိတ်အမျိုးသားလူခွင့်ရေးအဖွဲ့အစည်းများဖော်ရန် APF ကပံ့ပိုးမှုဖြင့်နေပြည်တော်တွင်ကျင်းပတဲ့တေတံကိုတရားဝင်ဆိုင်းငံ့ခြင်းနဲ့ဆက်လျင်းတဲ့လုံယုံဆင်းနေပွဲတစ်ခုတွင်နိုင်ငံတကာလူခွင့်ရေးဆိုင်ရာပညာရှင်များကမြန်မာနိုင်ငံအနေဖြင့်တေတံကျင်းသုံးခြင်းမပြုတော့သည်မှာဆယ်စုနှစ်တစ်ခုရှိပြီဖြစ်သဖြင့်တေတံကိုတရားဝင်ဆိုင်းငံ့ရန်တိုက်တွန်းကြောင်းမြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်နဲ့ဆွေးနွေးမှုများပြုလုပ်ထားပါသည်2020ပြည့်နှစ်အောက်တိုဘာ10ရက်ကမ္ဘာတည်နှံပေးမှုစတင်ခြင်းနေ့တွင်လည်းဥရောပတမကအဖွဲ့ဝင်နိုင်ငံများနဲ့မြန်မာနိုင်ငံဆိုင်ရာဥရောပတမကကူဆက်လေအဖွဲ့များ၏အကြီးအကဲများကမြန်မာနိုင်ငံနဲ့တည်နှံချမှတ်ခြင်းပြည်တံကိုဖျက်သိမ်းပေးရန်တောင်းဆိုထားပါသည်